Hello， 各位大家好，欢迎来到文心中文培训班。阿龙们，明了吗？丢啥？你俩你家对面阿龙哥 ，Winstar Chinese Language Class Online Page 吗？就是吧？哎，今天的时间里啊，的丢钱里的拿讨厌的丢啥定价没？说是时间里去吧？的嘛，啥罗嘛罗的时间我的把我的钱都包路边买路水果摊吧？但那个第一白嘛个。背一个利益实在系列的，然后的利话我喏，的背一个的嘛，半便宜的钱里拿讨厌的，丢啥里的都得老，所以有钱的的背一个的，的钱东里不老实在路边买路水果摊吧？喏，然后的呢，对呀，这不你呢把来说说，世界这么大，还是遇见你的，世界说个巴唧，的老几了，然后嘛没呢。对比价低的，明天送比价低的，所以的钱呢，我第二度第二的过年呢，把它变呢下来，先表表嘛呗。而你的精力啊，你的精力也严重么咯？你世界这么大，还是遇见你，你的钱啊，这个模样。喏，你妈的钱，妈多少？有喏，你妈的钱，现在没钱，你妈咪妈来打，你再买的钱呢？打我，对吧？个比我，喏，得有。马里调个变数，他啥的，延长延长啥的新数了，对吧？长线长线数了，讲马里也变数啥的啊？你妈叫天池天池啥的，我都啥大里来批的，我都到 origin 那个你妈的亲批的卡的单子，我都啥大批的卡，都是的这个龙洞团喏。天池啥的啥大里的来批的数了个长线，这个马里边都呗。的亲里啥大我都批的都数了，我喏，然后都的。边区做的有单身一的的亲戚的啊，他奥林的这个，我的的亲戚你妈这时候的亲戚的奥林那边都变一变动没他呢，然后你的亲啊，这个我跟你讲呢，你多偏你妈的亲戚个别的伢嘞，啊，我大不他妈说，我你妈的亲我的都有都个别数了，个别数了我，那个你的亲啊嘞大奥面嘞，你这多嘛说，你们问你要一下吧，那不要低头嘞。啊，酷音乐说的酷我音乐说的，阿弟你妈嘞，的 online 嘛，那么集中，数哇，我那么集中录在面阿东的钱片多不他妈的嘛，一定难挨了。然后的钱那个，哦，你妈别的嘞，地段都，你妈不应该的钱阿罗地呢，把我表嘞说了，喏，阿罗，你地要罗哈，叫罗把这边嘞说啥嘞，说阿里地要罗地嘛，先别别进嘛，喏，然后过一年年的。今年批的多，第三大类的不买铺白路了，喏，哎呦，第三大类的个买点铺，你来几样，喏，不如你都路便宜他嘞，不如修装啊，不如看啥目的，那都轻易他嘞，是吧？你来几样，喏。这第不他妈说，得交，得交吧嘞，说，背包塞满青涩的回忆，对吗？背包。背书啦啊，脚背股票啦，包书啦，哎咯，背包书啦，脚背个哎说吧，脚背哎，喏，哎咯，背包脚背哎，塞塞书啦个，拖腿啦，喏，拖腿啦个塞路块，满书啦，变的变哪里的，哎咯，塞满书，哦拖腿拖这一腿啥啦，变哪里的，喏，哎咯，第脚背一天嘛，拖这一腿啥嘞，还变哪里的，把的拖这一腿啥嘞，说他妈青色，喏。第清楚了个的声音啊，声音要用清楚表的，那个清楚了，也能嘛清楚，那要用那个清楚表的不呢？清啊，那个青色出来的，第那可能呢，青色出来哈，就代表说，第对啊，这边木话我啊，对的哩，那买的嘞钱嘛，谁要你单的呀？哎，都表现哪个？苗大平都啊，比如表现不成熟，不成熟的，没迎接的，没买的了，钱没加的，哎，都努表了，喏，努表了，年月努表了，所以都那个，都要没人这个第一，没买的，心里的哈里有表了。而青涩的回忆，回忆说的啊，没压是压的，没得压的回忆了，哎呦，青涩的回忆说的，哦，你妈说，没买的了，没得压的多，哎，他妈把他变来看家了，年月努表了。没得压力，就比如说做对嘛，做么人家第一步说他有长大不哇，长比个他越厉害不喏，哎，你就话哩，没人家第一落个去不哇去嘞，没人要的嘞钱嘛，哎，就做你长大不哇，你也罗嘛，哎，没得压力，做轻松的回忆属于第二做，第三月哎，就做第一对交往一天嘛嘞，你也牛逼嘞，没得压力的，拖得喏，拖这
推他了，变难你来的。OK 呢，亚们，那我讲出去没？哦，阿里可能个演员女表的没得亚的，脱得变天他的，就为一个乱演来的，就是来露亚了嘛，就要是露亚了嘛。他说了，但是呢，你那边呢，他说你呢？啊，脚踏车是吧？是不用表了，以前的话，咱们湖南人自行车路口都踏着泥呢，泥呢我踏路口，踏上是吧？泥啊肉没，得烂呀肉没路表了。成长是啥个？我先买来，洗的不买来，把皮带呢？成长是流浪猫疾病不断，那人家不断，流浪猫不疾病不断，那成长的旅程是吧？可以。那开医生，开医院不？哎，罗都啊，把我打烂呀！罗没说，路拉苗疾病不多，不怕开医生哦，打烂呀！罗没嘞，喏，就要他上，成长就要个楼呀！罗没，楼呀！罗没说这边，那罗就要他上成长的旅程说，的路拉苗疾病不迎接不多，不怕开医生哦，啥比小烂呀！罗没，表现了，喏，十几门了，就到这个路口。哦，就到这个路口的路口是蓝嘛，蓝瓦瓦呢，路是蓝路的口，然后路口是蓝瓦，二度离蓝瓦这个是地，个是啊地的库那库是的库那库是的练词了个，这个路口离蓝瓦离蓝溪不，要得卡嘛，到是要得，就到这个路口离蓝溪要得卡家罗的，你。就不要送我，你快回去。你就不要送我，送出来来不必的。我说那我来不必的，不要出来，小出来漏开呢，不要什么漏着呢。那不要送我所以，不要送我所以，那我来么不着呢？是吗？你没，你就出来对吧？你那个好不必拎着多少斤，就出来哈里也多呢。你就不要送我，你妈，你不要送我来家的，明我来么不那着？他那里把路就多呢，你就不要送我，明我路来么不那着？第二拎那些斤路对吧？你就留太多了，那你就不要送我，明我来么不别着呢？你快回去是要变多来。快出来，面变多来，然后面面变多来吧，然后你快回去。那对吧？你交过一天嘛？人家刘表的买的鸭的太肥了，不花气，人家不花气，然后小蓝鸭肉没，然后地蓝种了，地里鸭要地蓝要点卡嘛，地蓝娃要点卡家，明后来么不着呢？明后变多来多，所以对吧？就了，然后说十几家哦，相逢又告别。一句再见，喏、相逢是吧？对送家的，喏，送对家的，对送家的相逢是吧？又是吧？特别别的，对送比多比输赢，告别，什么的告别是吧？现在钱都不用八百多的，喏，告别是吧？快跟你弄死的，告别是吧？来，快我弄死的哦，告别路口，哎喽，对送比多比输赢呢，又告别。特别多快花呀没的，路里啊地路嘛，那对上面都快花呀没啦，路老家的，他娃娃你也嘛的呀呗，喏，一句的空，一句说啦，一句话说是个啥的空，那对吧？一句说的空把人再见说啦，那么对家没 ，goodbye 说嘞还没有个，那 goodbye 说嘞大家再见喽，要得丢喽，我掉了，变个泥牛神再见，那江水民族明天见嘛，再见的，弄出来这个，哎呦，你妈！俺说的不呢，送西边多人呢，快快不，弄死这个表姐也没了。一句说的空，再见说的，我弄死的这个阿里的空表也没。我说，他妈把他变来看嘛，对送西边快快也来看嘛，弄死这个阿里的空表姐也嘛，抱着他说，你妈路先瞧望路，地母人这边来没表，我路变来的吧。然后闹的讲啊，过去的一切不会。重现过去是吧？比多一下，这个哈，那过去是吧？过去是交多嘞，那交多那地方的过去的一切是吧？一切是了阿龙，过去是的嘛？啊，这个也阿龙一切，过去的一切，这个也阿龙阿嘞，不会，特别要偏蛮好，重是了第十龙啊，那边的故事吧嘞，重所以离了。
เนาะจ่องสวยเลยอ่ะดิสะลงอ่ะตัวอันตัน2ตันสิเดจ่องสวยเลยตรงมาจะฉงสวยฉงสวยทับผิดอ่ะทับบีผิดเนาะฉงช่างช่างสรากทับบีปอถั่วละอะแล้วဒီမှာจ่องလို့မဖတ်အောင်เนาะฉงช่างทับบีปอถั่วละแล้วปุ๊ห่วยฉงช่างเนาะทับบีปอถั่วละมาหมอဆိုทับบีผิดละมาหมออะเต็กอ่ะอะยาดิอารมณ์อ่ะทับบีผิดละมาหมอဟုတ်တော့กูเนาะဟုတ်ပြီနောက်တစ်ကြောင်းဆက်ကြည့်မယ်失落的时候失落失所啦表松啦喏表松呢漏漏所啦表家漏花所班里里绝家啦喏哎底下里啊漏所地里在在的包包家啦失落所啦地嘛表家所啦一些松松的表家所把谁在家的喏失落我们奥明无故撇听到那里没撇不所以谁在家的地嘛失落我谁在家的所以我就要把它变来失落的时候但是我说啊卡哎呀亲哎呀卡哎是呀吧失落的时候谁在家的亲谁在家的卡对吧然后失落的时候所以谁在家的卡来嘛哦那失落的时候谁在家的卡来嘛请像我一样相信你自己请说接触就业像说度了像像一样说阿鲁牛喏像我一样说啦我路牛接触表演的我一代像说像一样说一代路牛说我一样像我一样说人我一代我路牛像他一样说人都一代都路牛喏像老师一样说谁一代谁一路牛哎大家第一下里有人把他喏第一下里嘛我说的第二下里嘛过得恰好也是他土地的我家里的你还表露一下喏大家第一下他讨厌的第一路牛第一天嘛把我家的都弄的我过个没他别喏ကိုပြောဖို့ဆိုဖို့ကြုံလာတဲ့အခါအဲ့ဒါလေးကိုကအစားတို့ချိန်ပြီးပြောလိုက်နော်အဲ့တော့ချင်းရှန့်ဝော်ရည်ရဲ့မင်းကျေးဇူးပြုရဲ့ငါအတိုင်းငါလိုမျိုးဟုတ်ရဲ့ရှမ်းရှင်ရှမ်းရှင်ဆိုတာယုံကြည်တယ်ရှမ်းရှင်ဆိုတာယုံကြည်တယ်နော်နီဆိုတာမင်းစကြီးမင်းကိုကိုမင်းကိုတိုင်းမင်းကိုကိုမင်းမမင်းကိုကိုမင်းမင်းကိုမင်းပေါ့နော်မင်းကိုမင်းယုံကြည်လိုက်ပါတဲ့အဲ့တော့ခုနအရှိရဟာနဲ့ပြန်ပြီးပြောရဲဆူလို့တဲ့ဆူစိတ်တကြတဲ့အခါတိုင်းမှာတဲ့ကျေးဇူးပြုရဲ့เนาะချင်းရှောင်းဝရဲ့ရှမ်းရှင်းနေ自己ကျေးဇူးပြုရင်မင်းငါလိုမျိုးပဲကိုကိုကိုမင်းယုံကြည်လိုက်စမ်းပါတဲ့哦ဒီမှာเนาะနောက်တစ်ချောင်းက世界这么大还是遇见你的的情谊高贵难免打我都要背它世界世界ဆိုတာကဘာကြီးလောကကြီးဒီကဘာမြေကြီးကိုပြောတာဆွတ်ချက်တဲ့နေမှာကျတော့လောကကြီးပေါ့နော်ဒီကဘာလောကကြီးဇမော့ဇမော့ဆိုတာဒီလောက်တောင်တဆိုတာကြီးတယ်ဒီလောက်တောင်ကြီးတယ်ဇမော့တဆိုတာဒီလောက်တောင်ကြီးတယ်ဒီအနောက်တနေရာမှာအများကြီးထည့်လို့ရတယ်နော်ဇမော့တဆိုတာဒီလောက်တောင်ကြီးတယ်ဇမော့ရွံဆိုဒီလောက်တောင်ဝေးတယ်ဇမော့ရှောင်းဒီလောက်တောင်သေးတယ်အဲအဲ့လိုမျိုးဒီဇမော့ရဲ့အနောက်မှာဒီတနေရာမှာခြားကိုတီးတဲ့စကလုံးတွေအများကြီးစားထိုးပြီးတော့ဟိုစကလုံးနေအများကြီးပွားယူလို့ရတယ်เนาะကဘာကြီးဒီလောက်ကြီးတာတော့မှာတဲ့ဟိုင်ရှုဟိုင်ရှုဆိုတာတောင်မှ遇见遇见ဆိုတာတွေ့ပြကြတယ်你送别ကြတယ်ဘောเนาะမင်းနဲ့တွေ့ပြကြတယ်送别ကြတယ်သူကကဘာကြီး世界这么大还是遇见你ဆိုတာကဘာကြီးဒီလောက်ကြီးတာတော့မှာတဲ့မင်းနဲ့送别ခဲ့ကြတယ်多少次疯狂多少天真ဒီမှာ疯狂ဆိုတာအယူအမှုဖြစ်တာအယူထားတာဖုံးဆိုတာယူတာခွမ်းဆိုတာအဲ့လိုမျိုးအယူဟိုကဟိုဟာလေဒေါသတကြီးအဲ့လိုမျိုးခွမ်းဖုံးတော့အဲ့လိုမျိုးဟိုခွမ်းဖုံးပေါက်ယူဆိုတာမိုးသက်လေပြင်းကြတာအဲ့တော့ခွမ်းဖုံးဆိုတာအယူထားတာနော်အယူအမှုဖြစ်တာတခုခုကိုတကယ်မငယ်ရဲချင်တာတခုခုကိုအယူမှုဖြစ်တာကိုခွမ်းဖုံးလို့ခေါ်တယ်နောက်ပြီးတော့天真ဆိုတာယိုးအားတာယူတာနော်天真ဆိုယူတာရဲယူရတဲ့ဖြူစင်နေဆိုတဲ့ဟာလေးဒီ天真ဆိုယူယူတတာလေးနော်天ဆိုတာကဟိုမိုးကောင်းကင်ပြစမ်းဆိုတာတကယ်ပေါ့တော့အယူဟိုပကတိပေါ့ယူအယူပကတိဟိုဖြူဖြူစင်စင်လေးကို天真လို့ခေါ်တယ်အဲ့တော့ဒီမှာဖုံးခွားနဲ့天真ဒီဒီအရှိအဒီတိုးဆောင်ချက်ကဒါအတူတူပဲဆိုဒီနှစ်ခုအရင်ရှင်းပြတာတိုးဆောင်ဆိုတာဘလောင်များများချစ်စရာအကျိန်ပေါင်းအဲ့တော့အကျိန်ပေါင်းဘလောက်များအောင်ငါတို့အယူထားခဲ့ကြတယ်
多少天真，俺都得不唠叨嘛，就他给家的。哎呀，俺也来请俺了呗，喏，就他出生那个呼呼罗金兵说嘞，哎，罗有母呢，罗金的姐姐看见，心情弄厉害的起来，看见，哎，罗没有，疯狂说有母等么撇家了，哦，你这段厉害的呀，段俺也有乎，你装逼看见，十七十八，哎，罗不差嘞，那些不差嘞，觉得，啊，看啥目的个都还是破他了，段，哎，觉呀，母压力的帮助是给老年的都还懂他了，喏。အဲ့တော့ဒီအရဘာသာပြန်တဲ့အခါကျတော့အချိန်ချင်းယူထားခဲ့ဘူးတဲ့အချိန်ချင်းယူထားခဲ့ကြဘူးတဲ့နော်ယီချီဇိုကိုမုံယီချီဆိုတာအတူတူနော်ယီချီဇိုဆိုတာအတူတူလုပ်တယ်ယီချီချွိဆိုအတူတူသွားမယ်ယီချီချွအတူတူစားမယ်ဆိုတော့နော်ဒီဟာလဲစကလုံးနဲ့အများကြီးထပ်တိလို့ရတယ်နော်ယီချီဆိုမှတ်ထားပါအဲ့ဒါလေးကအနောက်မှာယီချီရဲ့အနောက်မှာဗက်လိုက်ဆိုအတူတူလုပ်တယ်ဘာလို့ယီချီ吃是啊嘟嘟啥的，一起去是啊嘟嘟多的是啊别多，他妈叫着做梦，喏做梦是啦，哎慢慢的好多嘞，梦是啦哎慢，做梦是啦哎慢慢的，哎那的过是啦个，发现那嘛过是啦的 past tense， 对个啦好别多，做过梦哎慢的没开步嘞，吃过啥开步嘞是啦的，发现那嘛过来的时候，底下发个。对个啦，别个嘛，吃过说啥步嘞，去过说多步嘞，别个，哎着，他妈叫着。做过梦说了，哎妈没铺嘞，哎呀不留哎妈，一起做过梦，啊嘟嘟哎妈的没开家铺嘞，好了嘛，爷爷请嘛啊，打理路线啊，俺也打理路线来玩，哎，老牛不要打理路标价呢，一起做过梦，还有的嘟嘟哎妈的没开家铺嘞，那的讲啊，有一天我们会重逢故里，有一天所以等你家人。နော်一天ဆိုတဲ့နေ့ယူ一天ဆိုတဲ့နေ့ကြာရင်我们ငါတို့တွေ会会ဆိုတာဒီမှာလိမ့်မယ်နော်会ဆိုရင်သူကတရုတ်လိုကအင်္ဂလိပ်လိုနဲ့ပါတော့ will w i l will ဆိုတာလိမ့်မယ်အနာကဲမှာမဖြစ်သေးဘူးဖြစ်လာလိမ့်မယ်ဆိုတဲ့ဟာမျိုးသူက会လို့သုံးတယ်နော်အဲ့重逢重逢ဆိုတာ重逢ကိုခဏလာရှိမှာပါပြီးသားနော်重ဆိုတာကထပ်ပြီးတော့ဖြစ်တာ逢逢ဆိုတာ送တွေ့ကြအဲ့တော့重逢ဆိုပြန်ပြီး送တွေ့ကြမယ်တဲ့故里ကုဆိုတာကလေကုဆိုတဲ့ဟာကနေရာဟောင်းမူလအရင်ဆိုအဲ့တော့ကုလီဆိုတော့အရင်နေရာဟောင်းเนาะအရင်နေရာဟောင်းမှာပြန်ပြီးစုံတွဲကြမယ်ဒီမှာဝိလို့အရှိမဒီဆုံးဖုံဆိုတဲ့ verb ရဲ့အရှိမနောက်ထပ်ဝိဆိုတဲ့ verb လေးနဲ့အထူးပြုတဲ့အခါကျတော့စုံတွဲကြလိမ့်မယ်မဖြစ်သေးတဲ့ဟာကိုမှန်းပြီးပြောတာပေါ့เนาะတရားဝိဆုံးဖုံဆိုတော့ဝိဆုံးဖုံကုလီဆိုတာဒီနေရာဟောင်းမှာပြန်ပြီးဆုံတွေ့ကြမယ်ဆိုယူ一天我们会重逢故里တနေ့ကျရင်ငါတို့ရဲ့နေရာဟောင်းမှာထပ်ပြီးဆုံတွေ့ကြမယ်တဲ့ဟောဒါကတော့ကောင်းစင်မယ်နော်စကြာသမောတာ还是遇见你အဲဒါတော့ရှင်းရှင်းဝင်းမပြောတော့နော်ကဘာကြီးဒီလောက်ကြီးတာကျေတာတော့မှအနေနဲ့ထပ်တွေ့ပြခဲ့ကြသေးတယ်哦一起走过许多个世纪一起走是吧အတူတူရစ်ချီဆိုတာအတူတူဇိုဆိုတာသွားခဲ့ကိုဆိုတာဇိုကိုဇိုကိုဆိုတာသွားခဲ့ဘူးလေရှောက်လန်းခဲ့ဘူးလေနော်ရစ်ချီဇိုအတူတူရှောက်လန်းရစ်ချီဇိုကိုကြတော့အတူတူရှောက်လန်းခဲ့ဘူးလေအဲ့တော့ဒီစလုံးရဲ့နေရာမှာဇိုနေမှာတခြားဖက်တွေရောထဲလို့မရဘူးလားရတယ်နော်အဲ့တော့ရစ်ချီဇိုကိုဆိုရင်အတူတူသွားခဲ့ဘူးလေရစ်ချီချွိကိုဆိုတော့အတူတူသွားခဲ့ဘူးလေဆိုတာရတယ်ဒီဇိုဆိုတာရှောက်လန်းတာချွိဆိုတာသွားခဲ့တာနောက်ကရစ်ချီစကိုအတူတူစားခဲ့ဘူးလေရစ်ချီခန့်ကိုအတူတူကြည့်ခဲ့ဘူးလေဆိုတာဒီဗက်နေရာမှာအများကြီးပြောပြီးတော့တခြားအဓိပ္ပာယ်တွေပြောလို့ရတယ်เนาะအဲဒီဥစ္စာမှတ်တယ်ဆိုရင်အဲ့လိုမျိုးတချင်းနေနှထောင်းနေအဲ့လိုမှတ်ပြီးကိုအစားထိုးတုံသွားတဲ့ခါကျရင်စကလုံးနေစားအားအများကြီးပြောတတ်လာလိမ့်မယ်ဤချီဆိုကိုအတူတူချောက်လန်းခဲ့ဘူးတယ်ရှီတိုးရှီတိုးဆိုတာအမြောင်အများကိုဆိုတာအခုပေါင်းမြောင်များဘာလဲရှစ်ကြည့်ရှစ်ကြည့်ဆိုတာ၄ရာတိကြည့်ဆိုတာရာတိဥတို့ပြောတာရှစ်ဆိုတာ၄ဆစ်ဆိုတာ၄စစ်ကြည့်ဆိုတာ၄ရာတိဘာလို့၄ရာတိတုံးလဲဆိုတော့တရုတ်ပြည်မှာ၄ရာတိရှိတယ်မြန်မာပြည်မှာ၃ရာတိတရုတ်ပြည်မှာ၄ရာတိအပနွေဦးရာတိနွေရာတိဆောင်းရာတိဆောင်းရာတိဆိုပြီးတော့၄ရာတိရှိတယ်အဲ့တော့ရှီတိုးကိုစစ်ကြည့်ရာတိဥတို့၄ခုကိုအကြိမ်ပေါင်းများတာမြောင်များတာအမြောင်များဖြတ်တန်းခဲ့ဘူးလေအဲ့တော့ဒါကိုဘာသာပြန်တဲ့အခါမြန်မာလိုဘာသာပြန်တဲ့အခါရာသီအလီလီလို့ပြန်လိုက်တယ်ရာသီလီကိုအတူတူဖြတ်တန်းခဲ့ကြဘူးလေဆိုပြီးတော့ဘာသာပြန်လိုက်ပါတယ်ဟောဒီမှာ天南地北အဲ့ဒါလုံးချင်းပြောမယ်天ဆိုတာမိုးကောင်းကင်南ဆိုတာကတောင်地ဆိုတာမြေကြီး北ဆိုတာဟာမြောက်အဲ့တော့ဒီလေးလုံးက
လေးလုံးတွဲပေါ့နော်ထဲနန်တိပြီဆိုတာလေးလုံးတွဲသုံးတဲ့စကဲလို့အဲ့ဒီဟာကိုမတီးဘူးဆိုရင်ကိုကတခါတည်းဆောင်ပွဲရဲတွေပါတယ်မှာဆိုရင်အဲ့လိုမျိုးစကဲလုံးတွေအများကြီးတွေ့ရတယ်ဆောင်ပွဲဖြစ်ရကောက်ကိုမတီးတဲ့ဆိုအဲ့မှကြာမှန်းပြီးတော့ဖြစ်ရဟိုမှန်းကြည့်ရမှာပေါ့ဒီမှာဆိုရင်မှန်းကြည့်လိုက်ပါဒီစကဲလုံးလုံးဝမတီးဆိုထန်းဆိုတာကောင်းကြီးဒီမှာမြေကြီးကောင်းကြီးနဲ့မြေကြီးကကွာမယ်ဟိုအရန်ဝေးကွာတယ်နော်မိုးနဲ့မြေကဝေးကွာတယ်နောက်ပြီးတော့တောင်နဲ့မြောက်ကလည်းဝေးကွာတယ်ဆိုအဲ့တော့ဒီဟာကိုဒီလေးလုံးတဲ့ဆက်လုံးမတိတော့ကွာမှန်းကြည့်လို့ရဒါဆိုရင်တိအဝေးကြီးကွာဝေးနေတော့ညှို့တာဖြစ်မဲ့ဆိုပြီးတော့ဒါမှန်းပြီးတော့ဘာသာပြန်လို့ရတာပေါ့နော်အဲ့တော့ဒီမှာတော့အခုတခြားမှတ်ထားလိုက်ပါထ ਿਆਂ နန်တိပြီးတော့တစ်စက်တည်းသုံးတာပါတယောက်တူတယောက်တနေရာစီဝေးကွာနေတာဟောထ ਿਆਂ နန်တိပြီးလို့ခေါ်ပါတယ်တောင်ထဲမြောက်ဝေးကွာနေတယ်မိုးမြဲမြေလို့ဝေးကွာနေတယ်လို့ပြောချင်တာပါ别忘记我们之间的情谊。忘记ဆိုတာမေ့တယ်မေ့တယ်နော်မေ့တယ်အဲ့တော့ပြဲဆိုတာပြဲဆိုတဲ့အဓိပ္ပာယ်ကပို့ရောက်ပို့ရောက်ကိုသူကပြဲလို့သုံးတယ်ပို့ရောက်ဆိုတာမလုံးနဲ့ဆိုတဲ့ဟာမျိုးနော်ပြဲဆိုတာမလုံးနဲ့ဆိုတော့ပြဲဝန့်ကြည့်ဆိုတော့မမေ့ပါနဲ့လို့ပြောတဲ့အဓိပ္ပာယ်နော်ပြဲဝန့်ကြည့်မမေ့နဲ့ပြဲဝန့်ကြည့်မမေ့နဲ့နော်ဘာလို့မမေ့ခိုင်းတာလဲဆိုတော့我们ငါတို့之间家ကစကြံဆိုအကြာနော်အဲ့တော့ woman စကြံဆိုငါတို့အကြာကတက်ချင်ကြီးချင်ကြီးဆိုတာဒါကခင်မင်မှုနော်မိတ်ဆွေဖြစ်မှုရင်းနှီးမှုချင်ကြီးဆိုတော့ဒီကြီးဆိုယူကြီးအနောက်ကကြီးကယူကြီးချင်းဆိုတာမေတ္တာတရားကြီးဆိုတာခင်မင်မှုအဲ့တော့ချင်ကြီးဆိုတော့ငါတို့ရဲ့ခင်မင်မှုငါတို့ရဲ့ဟိုမိတ်ဆွေဖြစ်မှုချစ်ကြည်ရင်းနှီးမှုအဲ့တော့ဒီမှာကျတော့ခင်မင်မှုလို့ပဲပြအဲ့တော့ငါတို့ဒီဟိုအရှိအဟာနဲ့ပြန်ပြီးတော့ဟိုထျန်းနေထျန်းနေဒီပေဆိုတဲ့ဟာနဲ့ဒီအရှိတပိုင်းနဲ့ဒီဟာနဲ့ပေါင်းပြီးဘာသာပြန်တဲ့အခါကျတော့ငါတို့တွေပေါ့တယောက်တနေအားတောင်းနေမြောက်ဝေးကွာနေပဲနဲ့လေတဲ့ငါတို့ကြားတဲ့ကခင်မင်မှုတွေကိုတဲ့ပြေဝန့်ကြည့်ဆိုမမေးလိုက်ပါနဲ့အဲ့တော့ငါတို့ကြားခင်မင်မှုတွေဘယ်တော့မှမေးလိုက်ပါနဲ့ဆိုပြီးတော့ဒီဟာလေးကိုဘာသာပြန်ထားပါတယ်အဲ့တော့ဒီနေ့တော့ဒီတချင်းလေးပေါ့ဒီချင်းလေးကတော့အဲဒီလောက်ဒီချင်းเนี่ยစာသားလေးတွေလည်းလွယ်တယ်တူတယ်ဒီချင်းเนี่ยသူကဟိုအချစ်တချင်းမဟုတ်ဘူးသူကဒီចောင်းပြီးကចောင်းပြီးတဲ့အခါမှာဟိုကွာအလုတ်ခွင်ကိုသွားမှာဒီចောင်းပြီးတောင်းတငယ်ချင်းနေចောင်းပြီးသွားတော့ចောင်းမှာတက်တဲ့အခါကျတော့သူကဟိုမှာကျတော့ဟိုတယုတ်ပြီးမှာကျတော့သူကចောင်းရင်ចောင်းစားကျောင်း၄နှစ်တက်ဆို၄နှစ်စလုံးဒီဆောင်မှာပဲနေရောညောအဲ့လိုမျိုးအတူတူနေရတဲ့အခါကျတော့ဒီចောင်းပြီးသွားတော့ခွဲခွာတဲ့အခါမှာသူကဒီအဲ့ချိန်ခံကာလfeeling လေးကိုသူကရေးထားတာခွဲကန်နေ feeling လေးကိုရေးထားတာပေါ့နော်အဲတော့ဒီတချင်းလေးကဟိုမြန်မာတချင်းလေးရှိနေတဲ့အတွက်ဒီတန်စင်းလေးရင်းနှီးနေတယ်ဒီတုတ်စင်းစာသားလေးတွေကချစ်စရာလေးဒီចောင်းသားလေးတွေចောင်းပြီးကန်နေဆိုရင်ဒီတချင်းလေးတွေကသူတို့တွေကဟိုចောင်းပြီးကန်နေကြ video file လေးတွေသူတို့တကယ်ကြီးအမှတ်တရပုံလေးနဲ့အဲ့လိုမျိုးလေး video file လေးတက်တက်လာတာအများကြီးရှိပါတယ်နော်အဲ့တော့ကိုလည်းတကယ်လို့ကိုမှတကယ်ချင်းပေါင်းသေးနေနဲ့အာဒီလို feeling video file လေးတွေလုတ်ချင်နေဆိုရင်ဒီတချင်းလေးဟိုထည့်ပြီးတော့တုံးလို့ရတယ်เนาะကိုကအစားတော့တော့နားမလဲအခုကျတော့ဒီတချင်းဒိဗေပါနားလဲပြီးဆိုတော့ဒီတချင်းစာသားလေးနဲ့ကိုတကယ်ချင်းဗီဒီယိုဖိုင်လေးလုပ်ပြီးဗီဒီယိုအဲအဲ့လိုမျိုးလေးလုပ်လို့ရတာပေါ့เนาะတော့အဓိကဒီမှာရည်ရွယ်ချက်ကတော့ဒီတရုတ်စလုံးလေးကြီးဘယ်လိုတုံးလဲစကလုံးတစ်လေးတွေဘယ်လိုတုံးဒီတဲ့စကလုံးလေးတွေဝါကြပုံစံလေးတွေယူပြီးကိုကကိုတိတဲ့စကလုံးတွေအစားထိုးပြီးတော့ဝါကြတွေအများကြီးပြောတော့တချင်းစာသားဆိုတာတချင်းစာသားတွေကအာရေးဆက်တာအရင်လှတယ်မြန်မာတချင်းစာသားဖြစ်ဗဲချင်းစာသားဖြစ်အဲ့တော့ language ကိုသင်တဲ့အခါကျရုပ်ရှင်များများကြည့်ရတဲ့တချင်းသားများများထောင်ရအဲ့ရုပ်ရှင်တွေတချင်းတွေကစကားလုံးတွေကိုမှတ်ထားရင်ကိုကနောက်ကိုအလင်းတင်လို့ပြန်သုံးတိုင်းတဲ့အဲ့လိုတိုးရင်းသုံးနေကိုကအဲ့စကားလုံးတွေလည်းအများကြီးတည်လာတယ်ဝါကြားတွေလည်းမှန်အောင်ပြောတတ်လာတယ်ပေါ့နော်ဒါဒီရရွေချက်ပါအခုဒီတချင်းဘာသာပြန်လေးတွေလောက်လာအဲ့ဒီရွေချက်နဲ့လုတ်ပေးတာပေါ့နော်အဲ့တော့ဒီထုံးစံတိုင်းဝင်းစတာရဲ့Facebook ကို page လေးကို like နဲ့ share လေးလုပ်ပေးထားစေချင်ပါတယ်။ဒီ YouTube မှာဆိုလည်းဒီ channel လေးကို subscribe လေးလုပ်ထားပြီးခေါင်းလောင်းလေးနှိပ်ထားမယ်ဆိုရင်ဒီအတစ်တင်ပြီဆိုတာနဲ့ကိုရှိကိုဖုန်းမှာ message တမ်းပြီးတော့ပို့ပေးပါတယ်နော်။အဲအဲ့လိုမျိုးဖြစ်အောင်လို့ပေါ့အဲ့လိုမျိုး subscribe လေးလုပ်ထားမယ်။အဲ like and share လေးလုပ်ထားမယ်ဆိုရင်ဒီဘက်ကလုပ်ပင်ပင်မန်းလုပ်ရတဲ့အခါလဲဒါလေးတွေလုပ်ပေးတော့အော်အားပေးတဲ့လူတွေရှိတယ်ဆိုတော့ဆက်လုပ်ဖို့အင်အားရှိတာပေါ့နော်။ကြည့်အားလုံးကျေးဇူးတင်ပါတယ်။ဒီတချင်းလေးတွေပိတ်ရက်ကလေးမှာတချင်းလေးတွေနားထောင်ရင်းနဲ့တရုတ်စာအရေးချင်းတွေအမြန်ဆုံးတိုးတက်လိုက်ကြပါစေတရုတ်စကားကိုလည်းမှန်မှန်ကန်ကန်နဲ့အမြန်ဆုံးပြောတတ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်